后面努力小年难断 UAB UAB with you on your journey of life ချွေးကောက်ပွဲနဲ့မာရသွန်ပြိုင်ပွဲကြီးတွေကျင်းပမဲ့အခြေအနေကြောင့်ဂျာမနီနိုင်ငံဘာလင်မြို့တော်မှာလုံခြုံရေးစီမံတွေကိုမြင့်တင်တက်မှတ်ထားတယ်လို့သိရပါတယ်။စက်တင်ဘာလ24ရက်နေ့မှာတော့ဘာလင်မြို့ကတမိုင်းဝင်ဘရန်ဒန်ဘတ်မော်ဦးကြီးမှာမာရသွန်ပြိုင်ပွဲဝင်မဲ့အပြည့်သမားတွေထောင်ထဲချီပြီးလာရောက်ဆူယုံကြပါတယ်။အခုနှစ်ဘာလင်မာရသွန်ပြိုင်ပွဲကြီးဟာဂျာမနီရေကောက်ပွဲနဲ့လည်းတရက်ထဲတိုက်ဆိုင်နေပါတယ်။အခုလိုအရေးပါဆုံးအစည်းအဝေးနှစ်ခုရှိနေတာကြောင့်ဘာလင်မြို့တော်မှာလက်နက်ကန်ရဲတပ်ဖွဲ့ဝင်1500လောက်ထိအဖြစ်ပြင်ကျက်ထားပါတယ်2013ခုနှစ်ကအမေရိကန်နိုင်ငံဘော့စတွန်ပြိုင်ပွဲမှာဘုံးပေါက်ကွဲမှုဖြစ်ပွားခဲ့ပြီးသလိုပြီးခဲ့တဲ့နှစ်ဒီဇင်ဘာကလည်းဘာလင်မြို့ကခရစ်စမတ်ဇေဒံကိုထရော့ကားတစ်စီးဝင်တိုက်တဲ့အကြမ်းဖက်မှုပေါ်ပေါက်မှုတို့ကြောင့်လုံခြုံရေးကိုနိုးနိုးကြကြစောင့်ကြည့်နေတာပါဘာလင်မြို့တော်မှာမဲယုံပေါင်း1989ခုဖွင့်လှစ်ထားမှဖြစ်ပြီးမဲယုံတွေကိုဥတီတိုက်ခိုက်မဲ့အကြမ်းဖက်လှုပ်ရှားမှုမျိုးအထောက်အထားမတွေ့ကြောင်းရဲတွေကပြောပါတယ်ဘာလင်မာရသွန်ဟာနေ့လယ်ပိုင်းမှာပြီးဆုံးမှဖြစ်ပြီးမဲယုံတွေကိုတော့ညနေပိုင်းမှာပိတ်သိမ်းမယ်လို့သိရပါတယ်